တကယ်ကိုတန်းဖို့အရှိဆုံးဘယ်သူမှခိုးယူလို့မရတဲ့အရာဆိုတာဘာများဖြစ်မလဲစဉ်းစားဖို့ကြလားအဲ့ဒီအဖြစ်ကိုလေကျွန်တော်တို့မြန်မာလူမျိုးတွေလည်းရှေးရိုးရိုးရာအစိုးမင်းတစ်ခုကပေးထားပြီးသားပါဟုတ်ပါတယ်ငွေတွေဆိုတာကတော့ပျောက်သွားနေတာပဲလေဒါပေမဲ့ကိုကောင်းတဲ့ကပညာကတော့ဘယ်တော့မှပျောက်မသွားဘူးတဲ့ခဏတာပိုင်ဆိုင်မှုတွေနဲ့တဘောအစာယင်းနှီးမြုံနှံမှုအဲ့ဒီနှစ်ခုကြားကကွာခြားချက်ကိုဒီစကားလေးတစ်ခုနဲ့တွေရှင်းနေတာပဲနော်အမှန်တော့လေကျွန်တော်တို့လူတွေကများသောအားဖြင့်မျက်စိရှေ့မှာမြင်နေရတဲ့လက်နဲ့ကိုင်လို့ရတဲ့အရာတွေနောက်ကိုပဲလိုက်နေပြီးတက်ကြတာပေါ့ဥပမာအိမ်တို့ကားတို့ရွှေတို့ငွေတို့ပေါ့ဒီလိုပိုင်ဆိုင်မှုတွေစုဆောင်းရင်းနဲ့ပဲအချိန်တွေကုန်နေတာဒါကလူတဘာဝပါပဲဒါပေမဲ့တခါလေကျတော့အရေးကြီးဆုံးအရာကိုမေ့သွားတတ်ကြတယ်လေအဲ့ဒီလိုလမ်းမရောက်သွားအောင်လို့ရှေ့လူကြီးတွေကအမွေပေးခဲ့တဲ့စကားပုံလေးတစ်ခုရှိတယ်အဲ့ဒါကတော့ပညာရွှေအိုလူမခိုးနိုင်ဆိုတာပါအရင်ရှင်းတယ်နော်ကိုသင်ယူထားတဲ့အသိပညာအတတ်ပညာဆိုတာကဘယ်သူမှလာလွတ်လို့မရတဲ့ခိုးယူလို့မရတဲ့ရွှေအိုးတစ်လုံးနဲ့တူတဲ့အင်မတန်အားကောင်းတဲ့ဥမာတစ်ခုပါပဲစဉ်းစားကြည့်လေကိုပိုင်ဆိုင်သမျှအရာအလုံးဟာတနေ့နေ့မှာပျက်စီးသွားနိုင်တယ်ပျောက်ဆုံးသွားနိုင်တယ်ဟုတ်တယ်ဟုတ်ဒါမဲ့အသိပညာကတော့ကိုနဲ့တူအများအားရှိနေမှာအဲ့ဒီပညာကိုသုံးပြီးတော့လေဘဝကိုဘလို့အခြေအနေကနေမဆိုပြန်ပြီးတော့တိဆောက်လို့ရတယ်ဆိုတာကိုရှေ့လူကြီးတွေကတကယ်ကိုနက်နက်ရှိုင်ရှိုင်ယူကြည့်ခဲ့ကြတာဒါကြောင့်မို့လို့ဒီတကယ်ကိုအကောင်းဆုံးရင်းနှီးမြှုပ်နှံဆိုလိုက်ကြတာအသိပညာကိုစုဆောင်းတာပါပဲဘာလို့လဲဆိုတော့အဲ့ဒါဘဝမှာဘလို့အခက်ခဲတွေပဲကြုံဘလို့မုံတိုင်းတွေပဲဝင်ကိုနဲ့အတူအမြဲတမ်းလက်တွဲဒီကြန့်ရှိနေမှာတခုတည်းတော့အဖို့တန်ပစ္စည်းမို့လို့ပါပဲကဲဒီတော့ဒီနေ့ကစပြီးကိုယ့်ရဲ့အဖုံးဖြတ်နေတဲ့ရွှေအိုးသေးကိုပါတယ်နဲ့ဖြည့်ကြမလဲတနေ့ကိုအသိပညာအသစ်တစ်ခုလောက်တော့ကိုယ့်အတွက်ကိုသင်ယူကြည့်ကြအောင်လား